င်္ဂလာပါခင်ဗျာကျွန်တော်ကတော့ဆန်နုအောင်ပါအဲကြောက်ဖြူစာရိယာပါကျွန်တော်တို့ဒီမှာကျွန်တော်တက်ကြွတဲ့ရေပိတ်ပညာနဲ့လာပြီးတော့ဟိုတစ်ဖက်တစ်လမ်းကနေဒီဟိုတယ်မှာလှုပ်ဆောင်ခွင့်ရတဲ့အတွက်လည်းများစွာဝမ်းသာကိုယူမိပါတယ်စသချင်းမှာကျွန်တော်တို့ဒီ project ကြီးအတွက်ကျွန်တော်ဆရာတွေဆရာဦးအောင်ဝင်းတို့ပါတော့လာပြီးတော့စာပေးဆင်းပြီးရေဘလို့ယူမလဲဘယ်ရရနိုင်မလဲဘလို့ဖြန့်ဝေပေးမလဲဆိုတော့ concept တွေလိုက်ပြီးတော့ design လုပ်ပါတယ်ပြီးတော့မှအဲ့ဒီ design ကိုပြင်ညံ့ပြီးတော့ကျွန်တော်တို့ကလက်တွေမှာကောင်တယ်ပေါ်သွားတာမျိုးရှိပါတယ်ဒီနေရာမှာကျွန်တော်ဒီ hotel project ကြီးတစ်ခုလုံးတာမကအနည်းနာမှာရှိတဲ့ရွာတွေကပါရေအခက်အခဲရှိရင်တွန်းလို့ရအောင်ဆိုပြီးတော့ရေပြေပြီးတော့လုပ်ထားတဲ့ဆယ်ကြီးတစ်ခုရှိပါတယ်အဲ့ဆယ်ကြီးကနေမှကျွန်တော်တို့ကဆမ်မဆီဘယ်ပန်းကိုအသုံးပြုပြီးတော့အော်တိုမန်နျူအယ်စနစ်နှစ်မျိုးလုံးနဲ့တင်လို့ရအောင်အပေါ်တောင်ကုန်းပေါ်မှာရှိတဲ့ ground tank ပေါ်ကိုရေတင်ပါတယ်အဲ့ဒီ ground tank နေရာနေပြီးတော့မှကျွန်တော်တို့ကဟိုတယ်ရဲ့ဘယ်ဘက်ချမ်းဘက်ဒီညဘက်ချမ်းဘက်ဒီဖြန့်ပြီးတော့ pipeline ကို6လမပိုက်ကြီး6လမပိုက်ကြီး6လမပိုက်ကြီးအစင်းစင်းတွေတွက်ချက်ပြီးတော့ပယ်တန်းပြီးတော့မှ rain ပုံစံမျိုးပတ်ထားတယ်ရှိပါလေအတိအကားကမိတိန်းလုပ်ဖို့လွယ်ဖို့အတွက်ရေရေပြတ်သွားမှုမရှိအောင်ရေလုံလုံမှုရှိအောင်နောက်ပြီးတော့ဒီဟိုတယ်တစ်ခုလုံးတင်မကပ်ပါဘူးတော့ဟိုတယ်ရဲ့မိန်းအဝင်လမ်းကညီတစ်ချောင်းလုံးဆင်းပြီးတော့မအောင်ကျွန်းပတ်လမ်းနားမှာရှိတဲ့တော့ဒီပန်းချံကိုလည်းရေလုံလုံလောက်လောက်ရအောင်ဆိုတော့အစင်းစင်းတွေကိုပိုက်တွေရောက်အောင်ဖြီးရောက်အောင်ဒါလည်းမှပြက်လက်မှုမရှိအောင်တေချာစနစ်တကျလေးပြအောင်တော့လောက်ထားပြပါလေ Sanitary line တွေဆိုတော့ကျွန်တော်တို့ကဒီဘင်္ဂလား6လုံးတန်းရဲ့သူစုပေါင်း2တန်းသူစုပေါင်းဘင်္ဂလား12လုံးမှာစာမျက်တန်း2လုံး6ပြီးတော့တွေ့တန်းပေးထားပါလေ Waste line ကိုကြားလို့ရှိရင်ကျွန်တော်တို့ကရေတွေကိုအလဟတ်တ်မြောင်းတွေကိုလွှတ်ပြမဲ့အစားရေကြီးတွေကိုမြောင်းတူးတယ်တူးပြီးတော့ကျွန်တော် waste pipe တွေကိုအောက်ဘက်တွေကို pipe ကိုခွဲပလိုက်ပါတယ် pipe တွေကိုတလက်မလောက်ချားပြီးတော့အစိမ့်စိမ့်လေးတွေစိုက်ပြီးတော့မှရေတွေကိုမြေကြီးတွေကိုပဲပြန်ဖြန့်ပြီးတော့ຫນွေလို့ပါတော့မှဒီရေကနေပဲအပင်တွေထပ်ပြီးတော့ရေရသွားအောင်ရေရွယ်ပြီးတော့ဟိုအဲ့စနစ်လေးကိုတုံးပြီးတော့ဆွဲထားတာမျိုးတွေရှိပါတယ်ပြီးတော့မှကြောက်စစ်လေးလေးတွေပတ်ပတ်လေးမှာဖုံပြီးတော့မှမြေပြန်ဖို့ပြီးတော့အပေါ်မှာပန့်မြေလေးတွေနဲ့ပြန်ပြီးအလားဆင်ထားတာမျိုးရှိပါတယ်ဒီပိုင်လိုက်ပိုင်းမှာကျွန်တော်တို့ကခံခံမှုရှိအောင်တက်တက်ရရဖြစ်အောင်စနစ်တကျဖြစ်အောင်ဆရာသမားတွေနဲ့တိုင်ပြီးတော့သူတို့ရဲ့ညွှန်ကြားမှုအောက်ကနေအတက်နိုင်ဆုံးကောင်းအောင်လုပ်ထားပေးတာမျိုးဖြစ်ပါတယ်မိတိန်လောရတဲ့အပိုင်းမှာလည်းကြိုးရအောင်ဘားတွေကိုနေရာအနှံ့မှာအကွေပြူလိုက်ရမှာလိုအပ်တဲ့နေရာလေးတွေမှာတေချာလေးစနစ်တကျတက်ဆင်ပေးထားပါတယ်ကျန်တဲ့ laundry တို့ kitchen တို့ဘက်မှာဒီလက်စက်တွေထိုင်ပေးဖို့နေရှိပါတယ်အဲ့ဒီအတွက်ရေတွေလည်းလုံလုံလောက်လောက်ရအောင်ကျွန်တော်တို့ကပိုက်လိုင်းတွေလည်းရှိသွဲတန်းထားပြပါပြီလုပ်ငန်းပမာဏအဖြစ်90ရာခိုင်နှုန်းနီးပါးလောက်ဒီမှာပြီးနေပါပြီထပ်ပြီးငွေချင်းပြချတတ်တာလို့အဲ့ဒီအတိုင်းမရှိလေးတွေထိုင်တာလို့ဒီလောက်လေးပဲရှိပါတော့မယ်ဖိုင်ရဖိုင်တဲ့အတွက်ဆိုရင်လည်းအဆောင်နှဆောင်ကြားမှာတခုစီတက်ပြီးတော့ဒီမိဘကိုအလွယ်တကူအမြန်ဆုံးငိမ့်တတ်နိုင်အောင်စီစဉ်ပြီးတော့လှုပ်ဆောင်ထားတာရှိပါတယ်ဟုတ်ကျေးဇူးတင်ပါတယ်